န်းချေရောက်နေတဲ့သူမရဲ့အလန်စားဓာတ်ပုံလေးတွေကိုချပြလာခဲ့တယ်။ပြေဦးဆောင်နန်းစုရည်ဒီဆိုဆယ်လီပေါ်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာ။ပြေဦးဆောင်နန်းစုရည်ဒီဆိုကတော့ချစ်စရာကောင်းတဲ့သူမရဲ့အမူအရာလေးနဲ့တူတူပရိသတ်တွေကိုဖန်ဆားထားပြီးတော့စကားဟိမလေးအကောင်းဆုံးတိုးဆောင်နိုင်တဲ့အတွက်ကြောင့်ပရိသတ်ရဲ့ချစ်ခင်အားပေးမှုတွေကိုယနေ့အချိန်ဒီတိုင်းအခိုင်အမာအပြည့်အဝရရှိထားတဲ့သူလေးလည်းဖြစ်ပါတယ်။အခုတကာမှာဆိုရင်တော့တေဦးဆောင်နန်းစုရည်ဒီဆိုကကန်ကြီးရောက်နေတဲ့သူမရဲ့အလန်စားဓပုံလေးတွေကိုအခုလိုမျိုးချပြလာခဲ့ပါဗျ။တေဦးဆောင်နန်းစုရည်ဒီဆိုကပင်လေကြီးကျွန်မကရှင်းလောက်မာယာတွေလည်းမများဆိုပြီးတော့သူ့ရဲ့လူမှုကွင်းစာမျက်နှာဓပုံမှာရေးသားဖော်ပြထားပါဗျ။ပရိသတ်ကြီးတို့လည်းပြန်လည်မျှဝေပေးလိုက်ရပါဗျ။ဟုတ်ကဲ့ပါအဆုံးထိကြည့်ရှုပေးကြတဲ့ပရိသတ်ကြီးကိုကျေးဇူးအထူးပဲတင်ရှိပါဗျ။နောက်ပြန်တင်လေးတွေကိုပေါ့ပေါ့ပေါ့ပါလေးကြည့်ရင်တော့ဆယ်လီပေါ့ချန်နယ်ကို Subscribe လေးနဲ့ကိုမမေ့နဲ့နော်။